ကျန်ရောက်ရဲ့ဝါဒပဲနည်းနည်းကျန်တယ်တယောက်ကပါဠိအတိုင်းပြောရင်နိဂန္ဌနာတာဗုဒ္ဓဒီကနေ့တော့ဂျိန်ဂိုင်းဆိုပြီးတော့အိန္ဒိယမှာသူကျန်နေဟိုချောင်းယောက်ကတော့လုံးဝပြတ်သွားအတုဆိုတာဒီလိုပဲတဲ့ကြာကြာမကမခဏပဲပြတ်သွားစေတေကတံစံကြဲတယ်မဟေကံတံဘုကြီးတယ် အတုလံအတုတုလို့မရဘူးအတုလံပဲလိုပဲတုတုပဲလိုပဲပြန်ပြန်တုတိုင်းပြန်နေသူတို့မှာရှုံးတွေကြည့်ပဲအဲ့ဒါကြောင့်တုလို့ပြန်လို့မရတဲ့အတွက်ကြောင့်မလို့ယတနံယရနာခွန်ရတယ်လို့သတ္တဗံကောင်းစွာမသွေမှတ်ထိုက်ပါပဲကောင်းသတည်း သောတကဒုံလဘဒသနံသိဒ္ဓရေယရနာရဲ့အတိဘယ်တလုံးပြောမယ်ဒုံလဘဒသနာပြော very hard to see ပေါ့ very difficult to see ပေါ့ rare opportunity to see the buddha ဘုရားကိုတွေ့ရဖို့မြင်ရဖို့ပရိသတ်အခွင့်အရေးဟာရှားပါ เจ้าสิงห์ကလေးတွေเจ้าหนีကလေးတွေကိုလူတွေဒီကနေ့အားလုံးတံပိုးထားတယ်เนาะအဲ့ဒီတံပိုးရှိတဲ့6ခုပရိသတ်ကြီးတွေ့ဖို့ရလွယ်လားမြေကြီးတဲ့အနှစ်ကြီးတော်တဲ့အနှစ်ကြီးထက်ကဲပင်မန်းစွာတူးမှဒီယရနာ6ဟာထွက်လာနေရာတကမှာပေါ်လို့ပေါ်လို့နဲ့နေတဲ့6မျိုးမဟုတ်ဘူး လန်းခင်းတဲ့ကြောင့်ပရိသတ်ကြီးလမ်းပေါ်မှာတွေ့ရပြီမယ်လူရဲ့နားမှာလက်မင်းမှာလက်မှာဆင်တဲ့ယရနာထိုက်တဲ့ကြောက်ကိုလမ်းပေါ်မှာတွေ့ရအောင်အဲဒါကြောင့်ယရနာဆိုတာတွေ့ရခဲ့တယ်ဒါကြောင့်ဗုဒ္ဓဆိုတာဘယ်လောက်ကြာမှပွင့်လေသိတဲ့အတိုင်းပြောလေသိချေကဘာသိန်းကြာမှပွင့် တခြားဗုဒ္ဓတွေအသာထဘုန်းကြီးတို့ဗုဒ္ဓဘယ်နှစ်ပဲနေသွား45နှစ်တည်းနေသွားတယ်။Very difficult to see နော်။တွေ့ရခဲ့ကြုံရခဲ့ဆုံးရခဲ့တွေ့ကြပါလို့ခေါ်ယရနာ။ဒါပေမဲ့တခါတခါဗုဒ္ဓကိုမြင်နေပြီဖြစ်တိကဗုဒ္ဓမမသိ နောက်နာမနိကဗုဒ္ဓအပေါ်မှာပြောင်းပြန်ယူဆပြီးတော့ကောက်ကျစ်တဲ့အမြင်နဲ့မှားရင်းတဲ့အမြင်နဲ့မြင်တာအဲ့တော့တခုလေးပါပြောမလဲဆိုရင်သူနဲ့ခတ္တဆိုတဲ့လိသဝီမင်းမျိုးကဖြစ်လာတဲ့ယဟန်ဘယ်သူလဲသူနဲ့ခတ္တလိသဝီမင်းမျိုးကဖြစ်တဲ့ယဟန် ရသောဘုရားဓမ္မမှာယဟန်ဝဲဘုရားနောက်ကနေအလုံးကြီးပြုစုသဘိတ်ထားပြီးတော့နောက်ကနေလိုက်ဟာဘုန်းကြီးတို့ပရိသတ်ရေစောစောကပြောခဲ့တဲ့တိတိဂိုင်း၆ဂိုင်းတည်းကနိဂန္ဓနာတာဗုဒ္ဓတည်ထောင်တဲ့ဂျင်းဂိုင်းအဲဂျင်းဘုန်းကြီးဆိုတာဒီကိုလုံးမှာအဝတ်မရှိဘူးဘုန်းကြီးလှုပ်တော့မယ်ဆိုတာနဲ့အဝတ်ကိုအကုန်ချွတ်ပြ အဲ့တော့ဘုန်းကြီးကစဉ်းစားတယ်ဂျင်းဂိုင်းထဲမှာမိမ္မာတွေဒီလက်ရှင်ဝိရင်ဘယ်လိုများလဲလို့စဉ်းစားကြည့်တာပါတဲ့တော့ယောက်ျားတွေဘုန်းကြီးလုံးရင်တော့အကုန်ချုပ်ကိုတုံးလုံးပဲဘာကြောင့်အဝတ်ချုပ်ပြစ်တယ်လဲလို့ဆိုသူကသံယောဇဉ်ဖြတ်တဲ့ဂိုင်းကိုရအဝတ်ဘာကြောင့်ဝတ်တယ်လဲအကြောင်းရှာအပူမခံနိုင်ဘူးအေးမခံနိုင် ตาขันธะโกก็ตันยอเซนจี้มาได้หลูฤทธิ์เนี่ยดิโลပြောရှင်းတယ်ဆိုတာလေးကိုကตันยอเซนပဲတဲ့ညကတော့လွတ်လွတ်လပ်လပ်ပဲဆိုအဲ့ဒါအဝတ်ချုပ်ပလိုက်ကြတယ်အဲ့တော့ဘိုးစိမကြီးตันยอเซนလေးတဲ့ချန်ထားအောင်အကုန်ပြမပြတ်အားလုံးဂျိမ်းဖြစ်သွားမှာဆိုတော့
ဘုရားနောက်ကလိုက်နေပြီမေဘုရားကိုကိလေသာကင်းသင်းခြင်းနဲ့ပုဂ္ဂိုလ်ရဲ့လူသူမယူဆဘူးကိုတော်လုံးနဲ့ဂျင်းဒိဋ္ဌိဆရာကြီးတွေကိုပဲသူဘုရားထင်တယ်မဟုတ်လားအဲ့တော့မြတ်စွာဘုရားကသူစိတ်ကူးသိတယ်ဒီကောင်မင်းဒါတွေတွေးနေတာမှားပြီမတွေးနဲ့မင်းတွေးတွေမှားနေပြီအဲ့ဒီပုဂ္ဂိုလ်ကြီးတွေကိလေသာကုန်းနေတာမဟုတ်ဘူးကွာအကျင့်အယူမှားနေကြတာမင်းဆရာကြီးတွေမယုံရင်ကြည့်
ဒီကနေ့ကနောက်ခဏရဲ့မြောင်းအဲ့ဒီဂျေဘုံကြီးဒီအကုန်လုံးအစမ်းလွန်ပြီးတော့အစမ်းမကြီးယောဂာနဲ့အကုန်သိမယ်သိပြီးလို့ရှိရင်သူတို့တွေအဝစီသွားကြမယ်ဟုတ်ပါမလားကိုရောဘုရားနောက်ကဟုတ်တယ်အဲ့ဒါမင်းမယုံလို့ရှိရင်သိပြီးတဲ့အခါ အဲ့ဒီဂျေဘုံကြီးတွေရဲ့အလောင်းကိုမောက်ကောင်မောက်ထားကျောကောင်ကလည်းနဲ့သုံးချက်ပုတ်လိုက်ထထိုင်းလာမယ်တောက်ဆရာကြီးကျောကောင်ကလည်းနဲ့ပုတ်ရထထိုင်မယ်ထထိုင်လာရင်ပေးကြည့်မင်းတို့ခုပဲရောက်နေတယ်လေမေးကြည့်ပြောလိုက်မယ်ကျောတော့အဝေးစီးမှလို့ပြောလိုက်မယ်အဲ့ဒီလိုလဲဆိုလဲဆိုလိုက်ဩဆေးဆေးဆရာကြီးပဲ ငါဆရာကြီးတွေအဝေးစီးသွားမယ်ဆိုပါလားငါတော့ကြိုးစားအောင်မယ်မဖုန်းကြီးကသင်္ကန်းဝယ်ဗျာနောက်လိုင်းနေတဲ့ဖုန်းကြီးကဟောဂျင်းဖုန်းကြီးကိုတော်လုံးကြီးတွေအဝေးစီးသွားမှာဆိုရင်ညဆရာပြန်နဲ့ကြောင်းပြန်သွားကြောင်းရောက်တပိတ်ပို့ထားလဲပြီးရောပြန်လာခဲ့ပြီးတော့ဂျင်းဖုန်းကြီးတွေကသူလာပြောတယ်ကိုတော်လုံးဆရာကြီးတွေဆရာကြီးတို့သတိထားကြပါသတိထား မတ္တံမတ္တံပုံစေရာတိမတ္တံမတ္တံပြီဝေရာတိစားရင်ချင်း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 စားကြနော်ချင်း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 သောက်ကြနော်အစားလုံအသောလုံရင်သဘောနဲ့အစာမကြီးယောဂာနဲ့သိမယ်တဲ့ဂေါရမပြောတယ်သိရင်အဝိဇိသွားကြမယ်တဲ့ဆိုတော့ဟိုလူကြီးတွေကစိတ်ပူတယ်ဂေါရမပြောတာတွေမှန်တတ်တယ် အစားလွန်ရင်သိတတ်တဲ့ဆိုပါလားနော်အစားလွန်ရင်ပါဖြစ်တယ်သိရင်လည်းပဲသွားကြမှာအဲ့ဒါကိုစိုးရင်နေတာကသူနဲ့ခတ်တာယဟန်သိမစားကြနဲ့နော်အစားလွန်ရင်သိကုန်မယ်အဲ့ဒါသွားသွားပြောတယ်ဘောဆရာကြီး၆ယောက်ကလည်းဂေါရမပြောရင်မှန်တတ်တယ်ကွာတို့သတိထားလျှော့စား ချောင်းရဲ့တော့ရှော့စားနိုင်တယ်ခொနှစ်ညက်ပြည့်တဲ့နေ့ကျတော့တတိယယောက်ကဝက်သားနဲ့ပုံးကြီးသလေးဆန်သမင်းချက်ပြီးတော့ဘာစမာတီလို့ဆံမျိုးပေါ့နန်းသားနဲ့သုံးနှစ်ကြာတဲ့လှောင်ထားတဲ့သလေးဆန်သမင်းချက်ဝက်သားနဲ့ပုံးကြီးချက်ပြီးတော့ဒါအုတ်ကြီးကြီးနဲ့တယောက်တလုံးတလုံးလာပြီးတော့အဲ့ဒီကျတော့မတားစည်းနဲ့တော့အကုန်လုံးထိုးဟပ်ပြီးတော့ အိုးပါမှောက်ပြီးတော့ရက်ပြီးတော့စားကြတာစားတဲ့ပြီးတော့ဘလို့သေးကုန်အဲ့တော့သူ့နဲ့ကတည်းကယဟန်ကဝမ်းနဲ့ပူဆွေးပြီးတော့အော်သူတော်ကောင်းကြီးတွေသိကုန်ပြီဆိုသူ့လာတယ်သင်္ကန်းဝက်ဘုန်းကြီးဖြစ်နေတာနော်လာပြီးတော့ဟောမဟောရလားမသိဘူးငါစမ်းအောင်မယ်ဆိုကြောကုန်းကိုပုံပုံဆိုသုံးချက်ပို့ငောက်ခနဲ့အကုန်ထထိုင်နေဗျာကြည့်လို့သုံးသန်လိုက်ပို့ရင်သွားမပုတ်ချက် အဲ့ဒါစားတဲ့လူတွေကိုပြောပါတယ်သေရသွားမပုတ်တယ်နော်ထထိုင်းလာမင်းတို့ပဲရောက်နေလဲဆိုအာကျုပ်တို့ကအဝေးစီးမှာဗျာတဲ့ခင်ဗျားလည်းပဲမကြခင်လိမ့်လာခဲ့ပါကျုပ်တို့စောင့်နေမယ်ဒါတော့စားတဲ့ပပောက်ဟုတ်လားခက်ခေါ်သွားတယ်ဖိတ်ခေါ်သွားတယ်ရောပါပါပေါ့အကြိုက်လိုက်သွားကြစားလွန်ရင်တော့အဲ့ဒါပဲအဲ့လိုရှိအဲ့ဒီတော့ဒီသူနဲ့ကတည်းကယဟန်ဘာလို့သွားတယ်လဲ ဘုဒ္ဓရဲ့နောက်မှာနေလျက်ကနေသေကံဝိရဘုဒ္ဓတရဏဂိသ္ဆာမိလုံးလုံးမရှိဘူးနော်။ဒါလေတိဋ္ဌိဆရာကြီးတွေကိုပဲသူကထင်ကြည့်တာ။နောက်ကြတော့သူနဲ့ခတ်တာယဟန်ကလူထွဲပြီးတော့အဲ့ဒီတိဋ္ဌိပေါင်းပြောင်းသွား။ဆိုရင်လည်းဒီလေကဘုဒ္ဓဆိုတာကိုတရဏဂိသ္ဆာမိလုံးတာဟာသုံးဆောင်တယ်လို့ဆိုခြင်းတယ်။ ဓမ္မကိုသရဏဂိသ္ဆာမိလို့ရှိသည်ဓမ္မကိုစားသုံးတယ်ပဲပေါ့တန်ဖိုးရှိတဲ့အရာဝတ္ထုကိုတန်ဖိုးသိတဲ့ပုဂ္ဂိုလ်တွေမှာဘာဖြစ်လဲသုံးဆောင်ခွင့်ရမယ်တန်ဖိုးကြီးမားတဲ့အရာဝတ္ထုကိုတန်ဖိုးမသိတဲ့ပုဂ္ဂိုလ်တွေသုံးဆောင်ခွင့်မရဘူးဂျုတ်ကလေးတစ်ခုပြောတယ်တကယ်ဖြစ်ရလွန်ခဲ့သော2ဟုတ်တော်တော်ကြာကြာကဘယ်နှစ်ဆိုတာကောင်းကောင်းမမှတ်မိ တော်ကျွဲအင်းဆိုတဲ့ဘူရာမှာနော်ဣဒံနဲ့စင်တိုက်ညသကောင်ကြီးတိုက်
Peace and stability. Dinyebo
ញ៉ៃ ឆាំបុ ដាវេ យွေပြီးတော့ ဟောပါတယ် ဟုတ်လား ပရမဟိတယ ញ៉ាសុ ជិនសិវ សូរ និព្វាន គូ យិញ្ញុយេតាលិយ អតិទយី ករុណា ឈីឈុ ហោចារော មុខេលេវិ បាណេ ហោ ករុណា សេចក្តី ហោរេ ပြောပါ សេចក្តី دوكا يوضري دوكا مالوم يوسي جيناتي سيدا كوبالو كوملي كارونا إراجا أدي دوكا يوضلو دوكا مالوم يوسي جيناتي كارونا سيدا هونجا رموغالي بي إراجا بولي بودا شندونا إيدا بي يدانا يرانا هو لذا بوكاونا إيكوية باوندي يرناهو ذي ذايامي دوي يباو مياي بيو بيبي نو بودا يدنا يوبا يرنا بودي بودا شنونا إيرامي يرنا يرناهو ذي ذابو يقاوني إي غوي يباو دي بني دان توكي موميا باوي إيدنا ديسينا إيدنو ذابو توك بيان يوي هوما دوا سويا را إيدسا زكا جاو لوادي هدو لدواردوي شاندا جابا زيددي فويا كدويا كجويا كبالي فوجي نسوي يوتو بفولو يارا لزغاني تكنابو يا فين هلا لدوار علوشي هلا ريا كجويا كجويا كيلو بالك هملا يارنا إيري يرنا غو دمبو ذيما بابي دلي دوزان غو ياري دمبو مذيي فزون يوذي سينكا سينلو بيمي هلا دوني غادا يحنلو بيمي إيرانيا بودي بودا شنونا إيرامي يرنا يرنا هو ديذا بو إيقاونا إيقو يباوغا بنيدان دوكي موميا لبابي إدنا ديسنا إدنا ديسنا كنغو سيارات وجاو دوه دي حدو دند وادروه شاند جابا زيددي يازاب ياشي قرابيا يازجو ما واسورة نكا يازجو سوراكا مغدا داية ميورو مغرا داي جنغامية دمبسي جنغامية يوفى دولار الشيء وزي داي اري دندقوية بوراغا جنغا بيابو دوائن كيوسا جيلا بادالي بوغاني كودنا يوفى ودالي فى اثواء كودنا يوفى ودالي غاني بادالي بو نو يوفى اثبيان أي مكان أو مدغانا بينا في تنكو جا. يعني يو بيا وسورة ني هوبيغا ويغالي ما بابشي دلالي لسورة بيدو ما سايك. يوغا بي نمو كامباري بي بلو ديالي وين بي بيدو ما سايك. أنا بيدو ما بيا وسايك دلالي سورة دالي نني سيزيفو لوري. فنقول زاد ومام يسعى بيا هوري سلون دلون شيلي زاد امبارنا دو بيا قوغوي يا ما بيبشتا دالي مطا يوبالي ويدا ليغا ليس وي ميديغا بلوري قوغوي اني قوغوري بلوريغا دروغو دوغا بيان بيثوارا الو بيت إذا ويدالي سوري دي ميو نامي حالي دي بيغا اللون چيچه سيغا دولو دي بيغا اي سيغا ري ميو جيت ميو فدوري دي تاون دلالو سوري لي سويري دي تاونا بيو باو لي سوي سوراغا ني سوي سوري سلوغاني بي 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 بيان دوارا ني سوي ما ني سوي يو باني با ني سوراغا مشيبو ساويغا اي دلو ميوغا اي بياما شيئلا دلو تن
ဒီပြားလေးကပါပါကလေးကြီးနေအဲ့တော့တဲ့ကသွေးကြောလေးတွေအကုန်မြင်ရတယ်သွေးလေးတွေစီးသွားနေတာလည်းမြင်ရတယ်ဂျီမြတ်တော့ချလိုက်လေကြောင်းနဲ့ရေစင်းသွားတာမြင်ရတယ်လေတိုင်းသေးဘေးကြီးလို့ဘေးကြီးတော့သာလို့ရေကြီးတော့ရေမြင်ရတယ်လို့ပဲကိုအန်ကြီးဆိုတာသူချင်းတကူကြီးလက်ဆွေတွေများဆိုသလားအောင်မဟုတ်ပါဘူး အဲ့တော့အသားကဘာဖြစ်လဲကြီးပြီးတော့ခိုးချေအစင်းအဲ့ဒီလူတွေကိုလည်းဆိုပြီးခေါ်တာဆွေဝေသားကြီးကောင်းလို့နည်းနည်းလေးချေကျင်သေးတယ်ဘယ်ကနေဆင်းသက်တယ်လဲသူတို့လူမျိုးတွေကလေးပြီးမှအမဲနောင်ငချိတ်တွေတပိတ်ရောင်နေကြီးပဲမဟုတ်လားတင်မျိုးကြမှာသားကနှီးပြီးခိုးချေလို့ဖြစ်တယ်သူတို့ဘယ်ကဆင်းသက်လာတယ်လို့ဆိုတော့သူရဲ့ဟစ်စတရီလေးက ဖရာမပွဲခင်နေ့2000လောက်ကဖြစ်ချင်ဖြစ်အဲ့ဒါတဲ့တော့မစွန်းနိုင်ခေကမြေကတော့တဲ့မှာတရားကျင့်တဲ့ရသေးတရားမြေထဲစင်းကြီးချိုးတာရေအိုးတလုံးတွေ့အဲ့ဒါကောက်ဆဲတယ်ရေအိုးထဲမှာအသာတုံကြီးရအသာတုံသည်ချာချာကြီးလဲတော့ကျွေးသားနွားသားမဟုတ်ဘူးဗျာအမျိုးသမီးတယောက်ခန္ဓာကိုယ်ကိုယ်ဝန်ထဲကနေထွက်လာတဲ့ နေလမရှိဘဲနဲ့ဖွာလိုက်တဲ့အသားတိအဲ့ဒါကိုရေအိုးတဲ့ထက်ပြီးတော့မျောချတယ်မရေနန်းတော့တခုတည်းကမိဖုရားတယောက်လုံလိုက်တာအသားတော်တွေ့လဲတွေ့လဲရောယသိကကြီးပြီးတော့ဒါလူပဲအသက်ရှင်ချင်းရှင်နိုင်သေးတယ်ယသိသူတော်ကောင်းကအသက်ကယ်မဲ့ဘောဆိုပြီးတော့အဲ့ဒီအသားတွေအသားတော်ရေအိုးကြီးမလာပြီးတော့ကြောင်းနေယူပြီးတော့ သူအဝတ်သင်္ကားလေးတွေနဲ့နွေးနွေးထွေးထွေးလေးထားပြီးတော့စောင်းလျှောက်တယ်ဖြည်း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 တဲ့အသားတွေကရင့်ကျက်ရင့်ကျက်ပြီးတော့ကြီးထွားလာသူတို့ဆန်းဆန်းပဋိသန္ဓေတွေကလည်းအမျိုးမျိုးပဲဟိုကဒီကအဖူအထက်ကလေးတွေပေါ်လာတယ်ငါးခုပေါ်ဗျာခဲမှငါးဗျာပေါ်ဗျာအဖူလေးတစ်ခုကကောင်းဖြစ်သွားတော့အဖူလေးတစ်ခုကလက်နှစ်ဖက်နောက်အဖူလေးတစ်ခုကရှင်နေဖက်တော်ချုံးလိုက်တော့ဘာဖြစ်လူပ
ဘာဖြစ်လဲအဲ့ဒါဖြစ်တာစဉ်းစားကြည့်ဩကဲစဲစောင်းရှောက်ဆိုတာရံခါမှာလွယ်တော့မလွယ်ဘူးကိစ္စနော်ရေအိုးလေးမြင်တာနဲ့ဆယ်လိုက်တဲ့ယသိအသားတော်တွေဩစောင်းရှောက်ဥမာပဲစောင်းရှောက်တာယသိကြောင့်လည်းအလိုလိုခလေးနှစ်ယောက်မွေး အင်းတော်မကြပဲနဲ့ယသိခလေးမွေးအဲ့ဒါတို့အောင်ပြောတော့အရက်ကဖြည်းဖြည်းဖြည်းသိကုန်ယသိကခရိုင်းဆုံးခံစားဆုံးခံသွားတယောက်စားသူတော့သုံးယောက်စားဆုံးခံရတယ်မို့လားလူတွေကဘာဖြစ်လူတုံးတာမဲမဟုတ်တာစပြောတာယသိဖောက်ပြန်ပြီတိတိစိတ်တော်ရမမိမရတယ်သူမိမပဲထားလည်းမသိဘူးခလေးတော့မွေးပြီ အဲ့ဒါနဲ့ယသိကကိုင်းငါလည်းမဆုစေကြနဲ့ရောက်ကလေးတွေပြီးတော့ယူသွားကြဆိုရွာလူကြီးတွေကရွာလဲကောင်းမှာကလေးကြီးဟာဆောက်ကလေးကြီးဟာအဲ့ဒီတွေကဆောက်နော်ဘုရားမပွင့်ခင်တည်းကဒီကလေးတွေရောက်ဒီရွာလုံးဆောက်ချက်နည်းနည်းလေးရွယ်လေးရောက်တယ်အာဟိုဘိမလည်းကလေးလေးလာဖို့ဟိုလည်းလာဖို့ဒီလေးလာဖို့မဲရွာလဲကောင်းကလေးကြီးဟာကိုစီတာလို့နော် ဒီလိုလဲကဆောင်းချက်ဘဝမင်းမျိုးဘုနေရောက်ကဘာမျိုးလဲမင်းမျိုးကလည်းရသေးမွေးမျိုးတဲ့မင်းမျိုးဖြစ်နေတော့မာနကအလွန်ကြီးဟိုကလေးဒီကလေးညီဒီချင်းပါသုတိဆုံးပြနေဆိုတော့ပါရိုက်နားရိုက်ဒီလိုဖြစ်တာအဲ့ဒါတကယ်လုံးကလေးတွေနဲ့ဒီရသေးမွေးတဲ့ကလေးမျိုးနဲ့မတည့်ဗျာမတည့်လို့ရှိရင်ခွဲထားခွဲထားဆိုတဲ့အသေးပဲကို အဲ့ဒီသယုတ်ကဘယ်လိုပေါ်တယ်အောင်မယ်တရားလုံးကကလေးတွေကရှောင်လိုက်ပြီးဖယ်လိုက်ပြီးကျင်လိုက်ပြီးကျင်ဖယ်လိုက်ပြီးဘမဝရတယ်နော်ရှောင်တဲ့ကျင်ဖယ်တယ်ဆိုတဲ့ဒိဗေကိုပါဠိကဝေစီလို့ခေါ်တယ်ကျင်ဖယ်ရှောင်သွားခြင်းဆိုတဲ့ဒိဗေပြောဝေစီလေးနှစ်ယောက်
ကျွန်တော်ခလေးတွေကဝိုင်းပယ်ခံရတဲ့နှစ်ယောက်ကိုဘာခေါ်လဲဝေစီအဲဒီကစအဲဆိုလိုက်တဲ့အဲ့တော့ဘယ်သူကမှပေါင်းသင်းမလုပ်တော့တူအောင်ပြောအရွယ်များများရောက်လိုက်ဆိုင်ချောင်းနေရောက်လိုက်ဘယ်လိုလုပ်လက်ထပ်မလဲသူတို့ချင်းချင်းလက်ထပ်တို့ချင်းစိတ်ကလည်းသိပြင်းထန်တာမုံနှမချင်းလက်ထပ်အဲဒီကနေကြီးပွားလာတယ်ဘယ်သူမှအရေးမဆိုင်ဘူး ညီညွတ်တဲ့စိတ်ဓာတ်တွေတန်းပြီးကြီးထူထောင်ပြီးသားပြီးခုနပြောတဲ့အဲမမျိုးဖြစ်လာဝေသာလီမျိုးเนาะမလူမျိုးတွေလိမ်ဆွေအရေးပြကြည်လွန်းလို့တတော်ရဲ့နိုင်ငံကြီးချဲ့ချဲ့လာတော့ဘာနိုင်ငံခေါ်လဲတန်းကြီး16တန်းရှိတဲ့တဲမှာဆန်ကားတိုင်းကဘေးဖက်တာအပေါင်းသိမ်းမလုပ်ဘူးအိန္ဒိယပြည်ကြီးတန်း16တန်းရှိတယ် ဆန်ကားတိုင်းကဝိုင်းပယ်လိုက်ပြီးကွာဒီကောင်းနေပေါင်းသိမ်းမလုပ်နိုင်ဆိုတော့ဘာဖြစ်ဝေစီတိုင်းသမိုင်းကြောင်းကအစိမ့်စားပြကောက်ရေဦးတွေကရတယ်နော်အဲ့ဒါဆက်ပြီးတော့အပူစင်းစားတာစားတဲ့မပါတဲ့ကိစ္စလေးတွေပါလဲလို့ဆိုမကြီးပင်ကွာကြတဲ့အလိုလိုသန်တီးတီးပြီးတော့မွေးတဲ့မိမဘာခေါ်လဲစိန်စမာနာ မျိုးမျိုးသွားလို့သာမျိုးမျိုးပဲနဲ့အမျိုးအွယ်တွေပွားလာရင်ဒုက္ခတွေရောက်မယ်နော်ဆွဆွဲတဲ့နေရာမှာနံပါတ်1ပဲအဘျူးစလုပ်တဲ့နေရာမှာအဲ့မိမဆိုးဆုံးမနောက်တရားပင်ကွာကြတာနေပရိသတ်နေဒေလာတဲ့မိမကြတော့ဘန်းနဲ့ခေါ်တယ်အံဘပါလီအာသူကြတော့ရဟန္တာမကြီးဖြစ်သွားတဲ့အတွက်ကြောင့်မလို့သူ့ဇက်ကလည်းအမျိုးပြတ်ပြီးတော့ဇက်သိမ်းသွားနော် မကြီးပင်ကဖြစ်လာတဲ့မိမကြတော့အဝေစီရောက်သွားတဲ့အတွက်ကြောင့်မလို့သူလည်းမျိုးပြုတ်သွားတယ်ရေအိုးတဲကအသားတော့ရသေးကကောက်မွေးလဲတော့လူမျိုးတစ်မျိုးနဲ့တန်းပြီးတူပြီးဖြစ်လာ။အော်နောက်ကျောင်းသမိုင်းလေးတွေဆေးဝေးစားစရာလေးတွေကိုဘုရင်စဉ်းစားကြည့်လာ။ဘုရင်မကြီးစဉ်းစားထားနော်။ဘုရင်မလည်းဘယ်လိုလုပ်ဖြစ်လာလဲသူတို့။တခုခုတော့တခုခုပဲ။အဲ့ဒါကြောင့် what I am ငါပါလေ မေးပြီးတော့ဖြေတော့မှအောင်ထောက်ကြအဲဒီဝေစီတိုင်းရဲ့မြို့တော်ဝေသာလီမှာလိမ့်ဆွေဆိုတဲ့လူမျိုးတွေမြို့တီဆောက်တုံးကမြို့လုံးကျုံကြီးဆိုပြီးတော့နတ်တီဘလူတွေဖိတ်ပြီးတော့နတ်ကွန်းတွေဆောက်တာ6ခုသာရဏတစေတီသဗ္ဗလစေတီဂေါတမကစေတီ ပတ္တံဗ္ဗစေတီဘဟုပုဒ္ဒစေတီဥဒေနစေတီနတ်ကောနွေကိုသူတို့စေတီခေါ်တယ်ဒါလည်းပဲဘာသာရေးမှာပြိဿရေစလုံးရောရှက်တာနော်ဘုရားဘာသာကတော့ဓာတုရဲ့ဓမ္မရဲ့ဥဒေသရဲ့ပြိဘောကရဲ့ဒီလေးမျိုးကိုပဲစေတီခေါ်မယ်ဝေသာလီကလိမ့်ဆွေတွေကတော့နတ်ဘလူတွေရဲ့နေထိုင်ရာအဆောက်အဦကြီးတွေအကုန်လုံးကိုပါတယ်လေ စေတီ6ခုတည်ပြီးတော့မြို့လုံးလုံးကြီးချတန်ခေါင်းကြီးတင်မြောက်ပသားတော့မြို့ကလုံးလုံးကြီးလေးရတယ်ဘသူတိုက်တဲ့တိုက်လို့မရဘူးဆယ်ငါးပြည်တောင်နဲ့တပြည်တောင်တိုက်တာတိုက်တဲ့သူတို့ကပဲနဲ့အဲ့ဒါနတ်ကိုယ်ကမှုဘလူကိုယ်ကမှုဘာဖြစ်လဲသိအားကောင်းဘောရရဲ့ရှေးဦးနှစ်2000လောက်ကဆိုကြရအောင်နောက်ကြတော့ဖြည်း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 ကိုယ်ကမှုတွေကရော့ အဲ့ဒီတဲ့မထီလေးသာလုပ်တဲ့ကောင်တွေကလည်းပေါ့ချင်ပေါ့နော်အသာကြိုက်တဲ့ဘလူးအသာပေးရမယ်ကိစ္စကိုအသာမွေးနဲ့သူအသာစားပြီးတော့ရော့မင်းအယောက်ကအဲ့ဒါမျိုးလို့တော့ဟိုဘလူးကစိတ်ဆိုးတာပေါ့နော်အဲ့ဒီမှာဝေသာလီပြီးမှာပါဖြစ်လေဘေးသုံးပါဆိုင်တယ်ဆိုတာဒီလိုဖြစ်ကြတာ ရောဂမနုသာဒုဗ္ဗိကသံဗုဒ္ဓံတိဝိဒံဗယံယောဂဘိယငတ်မုတ်တေဘိယမောဟခေါင်သောငတ်တဲ့တွေ့ရစားတော့ယောဂဖြစ်တဲ့အဲ့ဒီအချိန်မှာဘလူတွေတင်းမြောက်သူမရှိတော့လူတွေကိုဝင်စားတယ်ဘေးဘယ်နှပန်းဆက်ကိုယ်ခွေရမှာဘေးဖြစ်တာအဲ့လိုဘေးဒုက္ခဖြစ်တော့ How to protect this danger? Every
بين غولي ليني دجي بين لوى ليني جالوشي لودغاني بيرو هو بين نوتوى نوبي انديا ويغاو دميا نجي بين وجاي لدوسات دمو مجاي نوبي اوتو بين وللنجا سنيني غرا ويغالي غاسا غريغا سار امريكا انجليكا موهو بريغا ويغالي غاسا نو يا ويغالي ليس وي رازا نو وارينا رزان كاريضو ويغا بيرغا ما دجا جيل ويزيدا ويغالي ما ليس وي مينيغا بينغو اللجا سنيني لوجاري تجامولو ويغالي ما بين نامي تكوها تيني شاشا بوبولوني بابين نامي ممشي ايامشي ليني بدلان شيلاو قدرة داي سورانة بريدة جي مين غابي بامين قدرة مين مغرة داي سورانة بميدة رامين سردة مين دلو مولا اي بدي بشي مين لو جارة سورو نامي غابي جي راو نو ايرا ليني رجي سورة مين جارو نامي غابي بوبيولا دي مفيو ايرا ليسو مين جي لاغان سيوي خو جي لاغان خو دي بيني أنا بلو لو ملأ، صار ناجي ده ونجي ده بارا تا أجمع بي، ونا صار ده بيوعه دي بيعم وينه، نتوم ده لا صوب بوني ده، تيدي سياجي، تيدي شاويا كو بوزو بويلو با، دو أم بيوعه ده نو، تياوسي دين دوينا را سوغا، دو غوغه ده سياجو دو دين دوينا، صار بنا جيم جيم ملأ. ဘုရားဘွယ်6ခြင်းဖြစ်မှာပေါ့ဒါကို6လိုက်တော့တိတိဆရာ6ယောက်ကိုကူးသောပါအဲဒီဆိုပြီးတော့တန်းတော်မှာတိတိ6ယောက်ကူးသောဘွယ်တယောက်စီတယောက်စီလုံးလိုက်တာဘယ်နှကြိမ်လဲဘေးဒုက္ခမကြိမ်လောကကြီးမှာအဲ့ဒါတော့เนาะဒုက္ခဖြစ်နေတဲ့အချိန်ကိုယ်ဝေရအမှန်ကိုပြင်းမဲ့ပုဂ္ဂိုလ်ဟာဘုရားကလွှဲရင်ရှင့် အဲ့ဒါကြောင့်ပါကလေးမြတ်သောဇာအလွန်ကောင်းတဲ့ယရနာဆိုတာဒါကိုယ်ကရမှန်းလို့ဖေးဖြစ်တာထပ်မှတိတိချောင်းရပူဇော်ပဲ၆ချိန်ပြီးပြီးဘေးဒုက္ခကမငြိမ်းတော့မှာကိုယ်လုံးကြပါဦးဟေးတမ်းပြီးဒုက္ခတော့ဖြစ်နေပြီးဘယ်လိုလုံးအောင်မလဲဆိုတော့ပါနောက်ဆုံးကြံရမရတော့မှာခေါင်းကြင်မြောက်အစည်းဝေးမှာ တရားရောက်ကအစောသွင်းလိုက်တာဗုဒ္ဓဂေါရမပင်ဘုရားနောက်ဆုံးမှာတိတိတရားရှိရဖြစ်ဝေသာလိမ္မာအဲ့ဒါမြတ်စွာဘုရားကရာဇဂျောမှာရှိတယ်တောအောင်ဆုံးသွားပင်ညာဘုရားကြွလာတယ်အဲ့ဒီစေမင်းနေကြွကြတယ်ဘုရားအတွက်အကြောင်းမရှိတော့ဘယ်မှာထားအောင်မလို့တော့စီဝေခမ်းမှာဆောင်ကြီးတဲ့ဘုရားပဲအလယ်မှာကမထသူတို့ရှိရထားတယ်တန်ဃာတော်တွေငားရဲ့နောက်ကဝိုင်း အဲ့ဒီမှာရသဗျာကယံကေစီဝိတံဣဒဝဟုရံဝသကိသုဝါယံယတနံပဏိတနံသောသမအာတိတတကတိနာဣဒံမိဗုဒ္ဓေယတနံပဏိတံဣဒိနာသစ္ဆေနသူဝရိယောတုဣဒဝါဣလူပြီမှာပဲဖြစ်ဖြစ် ခိုးရန်ဝန္တကပြီကလုံးပြီမှာပဲဖြစ်ဖြစ်သက်ကိသုဝါနတ်ပြီပြမပြီတို့မှာပဲဖြစ်ဖြစ်ဝိတ္တနိသဘွယ်ကောင်းတဲ့ယံယရဏချင်းယရဏမျိုးစုံတရားတိရှိပါပဲလောကီယရဏတွေနေရာတကာရှိတယ်ပါဏသောသောဗုဒ္ဓေနဗုဒ္ဓရှင်တော်နိသမတူညီတဲ့ယရဏယရဏမျိုးကတော့နတ်နောအတိပဲတိုင်းဒီမှာမှမရှိနိုင်ဘူး ဘုဒ္ဓယရဏနဲ့တူတဲ့ယရဏမျိုးပရိသတ်ရေဘယ်မှာမရှိဘူးတဲ့အဲ့ဒါကြောင့်ဗုဒ္ဓဘုဒ္ဓရှင်တော်၌ဣဒံပိယရဏံယရဏဟုသီသာဘွယ်ကောင်းတဲ့ဤကောင်းရဲ့ပေါင်းသည်ပဏိတံထုကေမောမြပါပဲဤဣဒိနသစ္စာဝေစေနာဣသနောသဘောထုတ်ပြန်၍ဟောမှန်စွာဆိုရတဲ့ဤသစ္စာတကားကြောင့် သောဝတိဟောတုတတဝရတွေချမ်းသာကြပါစေတည်း
Ida wa ilo bima bebi bi hura wa nagalo bima bebi bi teki tuwa na bibi ma bido ma be. Ibi wa idani te fwe kongdo. Yayarana jayarana miyozoni adishi be ipana dodo. Dami na damani tamandure yarana. Yarana miyogaro nano adi be mama machina imbu. Dami damana idami yarana yarana hu. Dida ya don e go e dilibani dan tuke momia bave, idina disina e do do disa da gaya. The wadi hodu badawa, the doe chanda javazi the di. Ida wa ilubi ma bebi mi hura wa nagabi galumbi do ma bebi bi the gizu wa nabi bi ma bi ma bebi bi. When down, Yano Zia Gaune, Yan Yerena, Yerena, Yosonia, Shiva, Ibana, Dodo, Bangina, Buddha, Dadanama, Pietone, Bangaro, Miani, Gatangam Solovu, Buddha, Dadanama, Piet, Bangaro, Miani, the Manduni, Yerena, Yerena, Yugaro, Na, no, Adi, Bema, Machina, Imbu. Tangi tangaro miyana idami yarana yarana hu. Dita yaddo ego yidini bani dan duke momya bhave. Edena desena ita nota bodho bhyanyi homa dva soyada. E desa jagaja duvati hodu tadavadarve chanda javase dadi. Vaita ye yarana dhuma ye gong jesu. Babiole? Yarana dhuma ye gong jesu rego vidali ma hor. Era hor. Sanaga na gongi di neve. Taimi go gagwa gere le sawi miya. Nadega barele? Meza didi siyari neve dhru dhambi go kakwe gede le sawi miya. Tabhiribi yerana dhuma ye guna rego najayen najayen ne se bhyang dhwaja. Ba bhyang dhwaja. E bhyang bolo ayin erilu bhyang ama. Bhyang dhwaja. Yerana dhuma go jizu diyan sauna akong long jiru bhodandarana dhammandarana dhangandarana gisami pshichara. Desi wiri eri ma darana gau tija. Pira vyasa vyaga gangwe cheta ananda ngā hojade di yerana dhumba ye gauno miya. Yerana dhumba ye gauno miya gu akolo tiko pira dhare. Redana dhuk vya bhadak. Cheta ananda nungo sa. Nangaro ngayaku usambhido meshika yo. Shri Ananda dhavipaitha dhavipaitha ma jithe tha. Asi-sen-shire, no? Paye-yeha edhidega sa-lautha. Shri Ananda ka dhavipaitha dhavipaitha ma jithe. Shri Gari chwa nauka dhangaro benapale ngayana. Naisavi me miyoro ye, vidali miyoro jima, miyoyo dhundashi. Tanyago dhumbambo, yoyo dhunda. Tathadadali nyinabhain, tathadadali nyinabhain, tathadadali nyinabhain. Miyoyo dhundashoro, nyalombo yoyama, bridai. Dabiga dukha ka duropshi nire mola. Yoga bheye, namode bheye, balu bheye. No, era si ananda ko piyaka dite si manje bhele. Vedali ko nyalongpao dhrendongta ajya, myoyodongta ajya ma nyalongpao yo. Diyama raddei, nyendong yando gala palo. Karaunya siddha upadha bedawa, karuna siko pshisi jagongyue. Preta ye bhasa ko. Karuna Siddhi Thare Duru Dukhare Goto Bane Bephyao Malay Yirana Dhumma Ye Gongji Sune Bephyao Me Nandavarare Dukhama Dupati Sure Karanya Siddhi Karuna Siddhi Go
ဥပဒ္ဓဘိတ္တဝါပြည့်စည်ကြကုန်၍တရားမာရတိညေသုံးရံတို့ကာလပတ်လုံးဝေသာလီမျိုးကိုတညာလုံးလုံးရှင်အနန္ဒဘာလို့ရသလဲယရနာသုတ်ကိုရွတ်တယ်တစ်ခေါက်ဆုံးဆုံးသွားရင်ဘုရားမှားထားတယ်သဘေတွေကရေကိုလက်နဲ့ခတ်ပြီးတော့လက်တစ်ခေါက်တစ်ခေါက်ကောင်းငင်မြောက်ပါဘယေးရေဖြန်း ကောင်းငင်မြောက်လိုက်တဲ့နဲ့ကောင်းငင်မှာစေသေးဆောင်နေကြတယ်နတ်တွေကအဲ့ဒီရေတွေကိုသေသွားပြီးတော့ကောင်းငင်မိုးတိမ်နဲ့ထက်မိုးတိမ်နဲ့ကမိုးရေတွေနဲ့ဒီပရိသတ်ရေနဲ့ပေါင်းသွားတယ်မဟုတ်လားပြီးတော့မှတမျိုးလုံးကမိုးရွာချတော့ယရနာမိုးတဲ့ပရိသတ်ဘာမိုးလဲဩဝေသာလီမှာရွာတဲ့ယရနာမိုးဆိုတာအဲ့ဒါတညလုံးရွာ ရဲဆိုပြန်ရဲ့စီမံချက်ဘလောက်စနစ်ကောင်းတယ်လဲရှင်အနန္ဒလည်းလိုင်းနာတော်မူတယ်နော်ယရနာမို့တညလုံးရွာအဲ့ဒီပရိယီတွေရှင်အနန္ဒမြောက်လိုက်တဲ့ယရနာယီတွေတချို့ယီစီးရေပောက်ကလေးတွေကအင်းတွေဝင်သွားတယ်အင်းရတယ်လဲပြီးတော့ဒီကရက်ဘလူးစားလူလူဆိုတော့ယောဂဖြစ်လို့လို့ဝင်းရှင်လို့လို့ခေါင်းကဲလို့လို့ဆေးဝါးမရှိတဲ့လူတွေ အဲ့ဒီလူတွေကိုပရိယေလေးတွေကသွားသွားထိတာအကောင်လုံးယောဂပြောက်ပြီးတော့ကျမ်းမာတော်မူကြတယ်ဗျာနော်နန္ဒကေမိုးလင်းလင်းရောတီးတွန်စာမိုးကြီးရွာချတစ်မျိုးလုံးရေးဆေးလိုက်သလိုပဲအဲ့ဒီတော့မှလေသမားတွေကပျော်လွန်းတော့ထွန်နေဆွဲထဲနေဆွဲပြီးတော့ကိုလိုထွက်လာကြတာခွန်တနေ့လောက်မိုးကောင်းတာဂူမာပဲလေထွန်ရတော့တယ်ဟေးဘာဖြစ်လို့လဲမိုးရွာတယ်ဘောပြောရင်တော့ ဘောဘာဖြစ်လို့ရွာလဲယရနာတကိုးနဲ့ရွာတာဘာနဲ့ရွာယရနာတကိုးနဲ့မိုးရွာစေရမယ်ဒီလိုမဟုတ်လားအေးအဲ့ဒါကြောင့်အလုံးသောသူတော်ကောင်းများဝဏ္ဏပါကုံပေယတဘုသိတေကေဒိမာနမသိပရမသမေကိမေတတုပမန္တမဝရံအတေသိ ဝေသာလီလေးစုရိုးရဲ့ရွှေနန်းတော်မှာမြတ်စွာဘုရားညာဥယံကာလမှာယရနာသုတ်တန်ကိုဟောတယ်ရှင်အနန္ဒကမျိုးကိုပတ်၍တညာလုံးသံဃာ900နဲ့ယရနာပယိကိုရွတ်တော်မူတယ်တညာလုံးဗာမိုးရွာယရနာမိုးရွာပြိုးတယ်ဘုန်းကြီးတို့လည်းယရနာမိုးဧရာဝတီမှာရွာသွန်းစေခြင်းပါပြီဗျာနော် အဲ့ဒါကြောင့်ဒီကနေ့ပုစိမ္မာမယရနာမိုးအထူးတရားပဲတဲ့နော်ဘုန်းကြီးတို့ဒါပြီးရင်ကောင်းမယ်ထင်တယ်ဥပဒေဖြစ်သွားပြီမနေ့ပြင်ကဘုန်းကြီးတို့နေပြန်စီးပြီးတော့ပြင်သေးနေကပဲရစ်ကိုသွားမှာဟိုမှာလဲယရနာသုတ်ဟောလို့ရမလားမသိဘူးဟောကြည့်ဦးမယ်ဟုတ်လားဣဒံဝါဣလူပြီးမှပဲဖြစ်ဖြစ်ဟူရံဝါနဂံပြီးကလုံးပြီးမှပဲဖြစ်ဖြစ်သက်ကိသုဝါ နာပြေပြမပြီးတော့မှာပဲဖြစ်ဖြစ်ဝိဒ္ဓန်နိသက်ဘွယ်ကောင်းသောယရနာခြင်းယရနာမျိုးစုံတရားတိရှိပဏ္ဏသို့သောဗုဒ္ဓေနာဗုဒ္ဓရှင်တော်နှင့်တမ္မတူညီတဲ့ယရနာယရနာသည်နာနောအာတိဘေမာမမရှိဘူးဓမ္မေနဓမ္မနှင့်တမ္မတူညီတဲ့ယရနာယရနာသည်နာနောအာတိဘေမာမမရှိဘူးသံဃေနသံဃာရောနှင့်တမ္မတူညီတဲ့ယရနာယရနာသည်နာနောအာတိဘေမာမမရှိဘူးဗုဒ္ဓေ